chinti ni sada rula miya. Iga na chinti ngao tisa pangpa wina dhubi. Ah, na tina yung china jayi. Tu ma bha ghe ghe shi le ma mdi ya. Yara yung ma mdi yu. Na di yaro chinti ishin lu mhudo. Ha fong sate. Fong kai. Pijo bian cha. Era bha dhu wole. Pijo kabhya su la bha lao su. Nao mhidi di le. Dasu te jawa yi siya yi. Lujian yin na wo chin na wun yong pan sa dwa bi. Siya yi. Chin di ite guay ni gong ya. ကျွန်တော်ဒီလာပါခေါ်ခေါ်တော့ငါမိမတယောက်ရှင်းခိုင်းတယ်အဲအဲ့ဒီမိမရဲ့ဓာတ်ပုံကိုငါသူ့ပြီးတဲ့ချိန်ကျွန်တော်မျက်နှာတစ်ချက်ပြပါတယ်အဲ့ဒီဓာတ်ပုံတွေကမိမနဲ့ဒီကောင်နဲ့ပတ်သက်မှုတစ်ခုရှိရတယ်ဆရာကြီးတန်လျာအမြင်ဟာဖြစ်နိုင်ပါလားဒါပေမဲ့ဆရာကြီးဟာအချိန်တွေကိုတော့စောင့်ကြည့်ပါဦး ပြောလို့ရှင်တော့ခင်ဗျာမမဘောတစ္ဆာဖောက်သွားပြီချင်းတယ်ဒီနေ့ဒီချိန်ထိလဲမမဘောဆက်တယ်မလို့တတမင်းဘာအကြောင်းများချက်ကြောင့်ပြောရတာလဲရှင်းနေတာရမမရဲ့မမဥတည်လို့တက်ခိုင်းတယ် तू မတက်ဘူးနောက်ပြီးတော့မမနောက်လောက်အပ်တဲ့ကိစ္စတွေလဲသူဘာမှအကြောင်းမပြောင်းဘူးလေဘာလို့ဆိုမမတဘောပေါ့ဟုတ်တယ်မမ ဆိုအထင်ပြောရရင်မမနဲ့စိုးရုံအောင်အဲ့ဒီကပြားဆိုတဲ့မိမအန်ဒီရဲ့ပေးလာနိုင်တယ်ဟမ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 ်ဟ
个偏说嘞搞毛要下，必然嘞不信嘛。今天给啥妈妈上月没？记得看妈妈过来，无事无伤没。
ခုချိန်မှာရှင်နဲ့ကျမကြေးစားနေကြေးစားပြီပြီကြေးစားစကားပြောကြရအောင်ကလေးအဲ့တော့ကျန်းတဲ့စကားတွေကိုလုံးဝမထိုးနဲ့ပါနဲ့ကလေးမင်းရဲ့ကိုယ်ရဲ့တရားဝင်နေရတယ်ကျောင်းနဲ့တရားအလားလေးရက်ဆက်ဖို့လိုလို့လားကွာခရီးကိုသိချင်တယ်ဒီလားမေကိုကမေတော့လိုက်ပါအချိန်မီဝခိုင်းမယ်ပဲလက်မတည်သေးတော့ပါဆရာဘလို့ဝဖြစ်ဖြစ်လေတဲ့ခံကိုရှော့တွေ့ထားလို့မရဘူးသူပြေးနေတဲ့ထွက်ပါအောင်လို့ပိတ်ဆို့ထားမှာပေါ့ဟုတ်ကဲ့ပါကျွန်တော်အားလုံးလည်းကြောင်းကြပါပြီသူတို့နဲ့ပတ်သက်ဆက်နွယ်နေတဲ့ဒုစရိုက်ရဲ့အားလုံးလည်းကျွန်တော်ချေအခံပြပါပြီဒီမှုကိုအများဆုံးပေါ်ပေါက်အောင်ကျွန်တော်ခေါ်တော့ပြပါကောင်းတယ်ဆက်လုပ်ပါလိုအပ်တာရှိရင်တင်ပြပါဟုတ်ကဲ့ပါကျွန်တော်တောင်းပြီပါကောင်းပါလေးစားပါชิดะดอรอไม่ผิดไหนอูเนาะตะคู่ก็อะนงซ้อมยาผิดတော့มั้ยตะคู่ဆိုရင်ဟိုအဖွဲ့နဲ့ပေါင်းမြုံနဲ့မကဘူးရဲတွေကကိုနဲ့ကပြောက်ချေရခံမိနေပြီအဲ့ဘယ်လိုလုပ်ကြမလဲကိုကိုအဲ့လောက်လည်းမစိုးရမှာလေကလေးရေကိုကိုမှာအကျဉ်းရှိပါအပူပင်တော့ကနေလောဘဒေါသကြီးကင်းပြီးတော့ဖြူစင်အေဂျင့်နဲ့ကဘာလေးကိုကိုကိုနဲ့ကပြောက်တိဆောက်မယ်လေကောင်းလားလာချိန်ဖြူသွားမယ်ဟိုကြရကလေးတိတယ်နော်တက်ချင်းဒီမျိုးငါလည်းရုံးတစလူအကူတယ်မင်းကအခုတော့ငါ့ကိုရှောင်ပြေးပြီဟောဆရာကြီးရယ်အချင်းသေးမရှိတော့ဘာဖြစ်လဲကျွန်တော်တို့တွေအားလုံးရှိတာပဲဆရာထိုးတော့ဘွာမင်းတို့ဘာလို့စားလို့ရတယ်ဟမ်ဒီကောက်တရင်ကိုစုံစမ်းလိုက်တာကုကျင်ဒီဘာဖြစ်လဲအဲ့မင်းတို့ကဘာယုံကြမှာဘာကြောက်မှာလဲကျွန်တော်တို့လည်းစုံစမ်းတာပဲဆရာကြီးဟာဒီကောက်ရဲ့ရဲတွေဝင်ဝိုင်းနေနေရစပြီဒီကောက်ပျောက်သွားတယ်ဒီကောင်ရှာရတာဘယ်လိုအစပြောက်ရှာသလိုဖြစ်နေအခုလည်းကြည့်လေဒီကောင်အိမ်ပတ်ဝန်းကျင်မှာရဲတွေပိတ်စိတ်တက်ပြီးကိမုံချထားတော့ကျွန်တော်တို့ဘာလုပ်လို့ရအောင်အဲငါမသိဘူးငါစင်ကြီးမပေးနဲ့ငါလိုချင်တာချင်းသေးချင်းသေးတရေကိုရအောင်စုံစမ်းအဲ့ဒါလေမမဟုတ်တယ်မမမမဆိုင်မနိုင်နဲ့ကြက်တရေကိုစိုးလို့ရခဲ့ပြီဟမ်ဦးတင်လေးစီကဆိုးတော့ဓာတ်ပုံရယူခဲ့တဲ့လူတင်နဲ့ပေါင်းမိထွက်ပြေးသွားပြီ။အဲ့ဒီအိမ်သားပတ်ဝန်းကျင်မှာလဲရဲတွေကပိုက်စိတ်တက်ပြီးကင်းမွကြလာတယ်။အဲ့ဆိုးတော့ဘာဆက်လုပ်ရမလဲ။မမကဘာလုပ်ချင်လဲ။ဟမ်မင်းတို့ပြောတာသိချရဲ့လား။သိချပါတယ်မမ
ถ้าส่วนตู้ชิเมเนี่ยส่งซะเป็นมาโคอ้อมไหนเมย์สุดาเป็นโน้ตเตช่าส่งซะไม่หรอกงั้นสิวอเมียนส่งเสร็จด้วยโอเคป่ะโอเคป่ะกระเพียกระเพียไม่งั้นละกันรวยอยู่ละดีโลกไอ้เนี่ยไม่รู้ไหนจะจ้างชิม อาตุนเนี่ยงานจะมาด้วยว่าโยนเนี่ยสร้างไว้เลยอู้รู้ว่าลาบีเชี่ยชาเนี่ยสุดหรอกอู้รู้ว่ากงน้าบอกว่าโอ้ตาเนี่ยงาดูโยมันนี่รู้ทันรู้กองน้าเนี่ยพักนี่รู้รู้ชอบเนี่ยลาบีเชี่ยชาเนี่ยอ๋อดีรู้ใช่ไหมเดี๋ยวจะเอาเลยโยมันนี่จะจะมุ่งเจ้าเลยจ้ะอาจจะมุ่งเจ้ามาจะตัดใจอาชีพเลยเพราะจะเอาเลยสิ่งนี้เลยโอ้ยเจ้าเนี่ยเนี่ยมาตอนนี้จะเนี่ยส่วนเนี่ยอู้รู้สิ่งลาบีละอ๋ออู้รู้ดี
我在我们的王家住啊，我们没过半年，哪还去？将来那不中，这边没过多嘛，俺住内屋太木多，一路扫回来。抓旮旯打的烤皮肉，俺娘都吃进来。OK。记住了。要得。现在的人嘛，不对的。俺哪么住家？地公猪肉鸡也漂亮啊呗，白妈妈下么住？ เอ้ยลูกเลยมาเปล่าเนี่ยน้องชิสันลูกแม่ลูกเดียวอารมณ์สองช่องวันนี้พี่สิเอ๋ก็ชอบอยู่ที่เขาเปล่าอยู่แค่มาแต่ไม่รู้ไม่ยังเอาช้าแล้วตอนนี้เอาช้า天呢，我天呢，先把江西那只猫请来，是让它对面。先把嘛电信里的追流撒泼掉，先请那娘这么拉开。Hello， 这是干么子啊？怎么样？啊，好好的，你家的地价没有？好了没？结束了。 你熬水那是要洗手，把给啥的？老爷都收没表。可以拿表呢，你才有理由要来了，喏。啊，我好队伍，哈，但是苦了妈的不听呢。妈妈妈的啊，江西，哼，哪有理由没路路面？喏，天天家里要亏谁没做啥呢？要你，你老了，比我家里晚上，你那家里拍了吗？要你，我搞看你，要嘛拍不干你。 阿龙生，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 
ထင်းကုန်သွားပါလေ။ပြေးရင်ကြားထဲနေနေတော့။နေရပါလေကိုရဲ့။ကိုကိုနေ့လည်ကြရင်ကြပြားကိုယ်တိုင်ဟင်းလေးချက်ပြီးကိုကိုလာဖို့မယ်နော်။အော်ကလေးကလေကိုကိုသွားခုမဲ့နေရအဝေးကြီးပဲ။ပြေးကြောက်တဲ့လောက်အရင်များတော့စိတ်မချပါဘူးကွာ။ဒါမှမဟုတ်ပါနဲ့။မင်းနဲ့ကြမှာကိနေကိုကိုလည်းအတူထင်းစားပါလို့နော်။နေနေမော။ဟုတ်။နေနေမဆိုကိုကိုတနေကုန်လုပ်တယ်လို့ပြီးထင်းမစားဘူးပေါ့။အဆူပြင်းမလို့အစာအိမ်ပါဖြစ်မှာပေါ့ဟွန်းကြပြားစိတ်မချပါဘူး။အော်ကလေးရလေကွာတောင်းတမိသားကကြီးကအဲ့လိုချင်းမတိုက်ဆိုင်ပါနဲ့။ကလေးလာမနေရဝေးဘူးလို့ကိုကအနေများလို့ပြောတာ။ဟိုလေဟိုကလေးနဲ့ကိုယ်နဲ့နေကြပါအတူတူပဲဆက်စားနေလို့နော်။ဒီလိုမှမောင်းနေရင်အရင်ဖြစ်မယ်နော်။အဆူဆက်ပြန်ကြနော ဖြစ်တာလေဗျာဒါအင်းဗျာအေးခင်ဗျာတောင်းလျင်ဆရာမဟုတ်ဘူးနော်ဟုတ်တယ်စီရင်ရှင်းကျင်နေဆိုရင်ဘာလို့လဲရင်ရှင်းပြီးမှဘာလို့ဆရာကြီးလဲတွေ့လို့ရခင်ဗျပိုလေပြောနေလေငါတို့မမလိုချင်တာမင်းတော့မဟုတ်ဘူးမင်းတော့ဆရာကိုချင်တာခေါ်လို့ပေးလိုက်ခင်ဗျာငါတို့ဆရာကိုလိုချင်တာအားလေဘာလို့ဆရာကြီးအတောက်ချချင်းနေဘာလို့ဖြစ်ချွတ်ရှာတယ်မမဒီကောင်လေးကလွယ်လွယ်လေးပြောလို့ရမှာမဟုတ်ဘူးသို့တော့ခွင့်ပြုပါဟုတ်တော့ပါအာကျော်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 Yeah! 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 Yeah
你呀，那前年那路的我都得要走了，啊，八十起来。表妹，你那个比送你的新牛新布俺拉开了。那个新鲜的爸妈们是有，你来偷吃喽，那路的俺就是的送兄弟。那路的，我让你的半片的，到给啥么是有，那路伢路俺路看路得买啥的，喏。啊，可嘛啦，对于对人是搞一张表面，吹哪呢？哈，妹妹，哎，你又拉开，哎，拉开所以没过来吹呀，你看也有热汤差不了，俺老老汤那不我弄的，哎，姑娘，俺路了，俺就是要搞烧小米，哎，你们都弄不了的，走，你表面的阿妈的阿里呗，吹哪呢哩？哈，弟妈。你过来吃的啥？他进来哦。啊，宝贝，啊，妈不迷，妈不迷，个屁啊！哈，这都见不散罢了。哼，这啥没得搞嘛？你那用计生家阿哥呀嘛是不是跟人家讲？你那必须要留要收下我的路，哎，见得着，然后留的我必须收下给人家的，我要这个对呀，人家干么事呢？你把啥路没说啊？你那是哪？哇，收回来了，给我们丢，别笑多了。别那么多宝贵，我把马超弟的干了。哥哥。嗯。哥哥。不要生气。不要生气，不要我给。哦。哥哥，今天冷吗？别买冷汤。为了别买冷，我没买。但是他妈阿姨把我都给留下来，比如七十公里好也明白的呢，住你家来。我表哥哥真的给我留嘛不老，明白明白。哎呦，别来算了，明白明白的，表表兄弟你来，我一样亲的。哼，这还不如一下丢了。哈，丢了可以。哥哥，哈。啊，没嘛，今天出家来了，表在这边，给表表啊，表表，拿上来，表。我比，阿弟阿弟。嗯。阿弟。哈？给你把恭喜的，给给表了。哈哈哈！啊，你们这么搞的，我当时给我给你们一个。啊！
กบยาเนี่ยกบยาอยากจะชี้เนี่ยสู้รสงครามเลยอ่ะอืมทำไมน้องโชว์ทว่าอยากได้เดี๋ยวมาตัวสั่งยองเนี่ยมันติดเชียร์มาพี่รอกบยามาเลยโกงเงินชี้เนี่ยพูดตรงๆน้องโชว์เสียงมาตัวโกงเงินล้านเจ้าเลยสู้เลยจังไม่สวยเดียวกันนี่ตีเลยอ่ะโกงยังรอเก่าอีกกบยาเนี่ยเงาบอกมาเต็มเลยจุ๊ยอุศบุเปียนาโรฮีอันนี้สิบล้านเลย แม่มีตาเลยอาม่าตุ๊กยาสิวอาเกชาสิโดนอะไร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 อ
မင်းတို့နှစ်ယောက်ဘဝကတော့တာယာနေလိုက်တာငါတို့မှာတော့လေမင်းတို့နှစ်ယောက်လောက်သွားလို့ငါတို့ဘဝတွေပြတ်တယ်ကွာစီးပွားတွေလည်းပြတ်တယ်ကွာအဲ့ဒါကြောင့်မို့မင်းတို့နှစ်ယောက်စီကငါရော်ကြီးလို့ချင်တယ်ဟာကြာပါလေကွာဒီကောင်မကိုကားပေါ်တင်လိုက်ကွာစွတ်နေပြန်ဒီခေါ်လိုက်ဘာအချိန်ဆွဲနေရလဲကျမတို့တတ်ချင်တယ်မလားတတ်လိုက်လေဘာမှမဟုတ်နဲ့တတ်မှာပါနေယောက်ျားပြန်လာတဲ့အထိတော့ဒီကံမိတယ်ဒီမှာနစ်လင်လာလို့ရှိရင်နစ်လင်နဲ့စင်းရှင်းစရာတွေရှိတာရှင်းမိတာနဲ့နေရောနစ်လင်ရောနှစ်ယောက်စလုံးတတ်နေပစက်ပိတ်တာကြားလားဒီမှာအပေါ်ရပြောင်းနေတယ်ကကောမအပြည့်မရှိဘူးတက်ချင်ကျမတို့တက်ပလိုက်တက်ချစ်တယ်ဟုတ်လားငါအဲ့လိုအချင်းမျိုးမှာတက်ချင်လား
ไม่มาเยอะแต่ก็ไม่ได้เหนียวสุดเลยนี่เสียลูกชายอะไรลิกูก็เดี๋ยวเงี้ยจะมาเลือกเนาะก็พยายามเต้นเต้นสิกูก็ไม่ได้ลูกชายอ่ะจีบ้าเจ้าเนี่ยตาเนี่ยบัวเนี่ยเจ้ากระเป๋าพี่สิเมตุสุดจะไม่ดูมาเสียมาท่าเลยจะไม่มาเจ้าสิบีอ่ะแต่ถึงงานน้ำเลยถ้าอย่างงานน้ำเลยวุ้ยเล่นเล่นช้าลำช้านะ Thank you.
ကျုပ်ကမနေကောင်းလားကောင်းပါရဲ့ဗျာပြည်သာတရားဥပဒေကိုဖျောက်ချင်လို့ငလည်းရပါမယ်ဆောက်ရတယ်မှာရမ်းစမ်းလို့ရှိပါတယ်နောက်ပါလားဗျာရပါတယ်ဗျာကျုပ်ရဲ့အတိတ်ကမကောင်းမှုတွေကြောင့်ဘုရောဂါကြီးတန်ခိုးမှုတွေကြောင့်ကျုပ်ရဲ့နှုံသားတစ်ခုလုံးနဲ့ကြေမပျက်စီးနေပါပြီအဆူအဆောင်ကတော့ဘုရောဂါကြီးတွေကိုခြေချောက်ခွင့်မရလိုက်တဲ့ ကျုပ်ရဲ့ရှင်သွေးလေးအတွက်ပဲကျုပ်စိတ်မကောင်းဖြစ်နေတယ်။ကျုပ်တမလေးတာအသက်ရှင်နေအောင်လို့ဆိုရတယ်။ဟောရကိုကျော်စားတမလေးလောက်ရှိတယ်။တူရခင်ဗျားကျွန်တော်လက်ဝယ်တာတခုရှိတယ်။အဲ့ဒါပါလဲဆိုတော့ခင်ဗျားရဲ့အမျိုးသမီးအသက်ကိုကျွန်တော်ကယ်လိုက်နိုင်တယ်။ဒါပေမဲ့ခင်ဗျားရဲ့ရှင်သွေးလေးအသက်ကိုကျွန်တော်ကယ်လိုက်ရင် ကျုပ်ကဘာပြောလဲရှင်းနေပြောပါလားဟုတ်တယ်ကိုတရားကိုတရားရှင်းမှရှင်းတယ်တမီးတရားရှင်းတယ်ကိုတရားတမီးလေးပါဗျာတချို့တမီးလားဟုတ်တယ်ကိုတရားနီး ตมิงคือเบลีเบลีก็ได้ตมิงโอเคตมิงนี่เจตุติในทางกูจะได้กูจะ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 เจตุติในทางกูจะได้ ကျွန်တော်တို့ကျွေးအပ်ပါရဲ့ဗျာကျွန်တော်တို့ဆောက်ရှောက်ပေးဟုတ်ကဲ့ဗျာတမီးလေးတမီးလေးပါမိတော့ကျွန်တော်တို့ဗျာကျွန်တော်တို့မျိုးမဆောက်ရှောက်နိုင်တော့ဘာပဲဆိုရင်ကျွေးပေးပါကိုတရားစိတ်မကောင်းစရာမပြောပါနဲ့ဗျာကံတရားဆိုတော့စမ်းချင်တော့လို့ကံတမားမျက်နှာသာပေးလို့ กูที่จะดูแลแกกูที่จะตะมีนี่เนี่ยกูที่จะรวยมีจ้างสิบัวพี่ว่าฉันจะต้องเอาแล้วฉันเอาเลยมีอะไรสุดต้องไปบ้างเลยเนาะเชื่อสิบัวกันเถอะกูที่จะฉันเอาทุกคนอยู่บ้างเลยตะมีนี่ไม่เคยรู้สึกอะไรเลยไม่จ่ายเลยก็ได้ตะมีมาเลยก็ตะมีเลยตะมี Ini lebar ni kan? Berita. Ya.